မန္တလေးတိုင်းဒေသကြီးကြောက်စဲခရိုင်စင်ကမ်းမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမြို့နယ်လူမှုအခြေပြုဗဟိုဌာန Community Center ခမမဒီကနေ့မနက်10:00အချိန်ကငွေရေးဆေးဝါးအနေရအကြောင်းအသိပညာပေးတော်လျှော့ဆွေးနွေးပွဲကိုကျင်းပခဲ့ပါတယ်။အဲဒီဆွေးနွေးပွဲမှာတော့မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးရရှိဒေါ်ဝင်းဝင်းသန်းနှင့်စားရေးဆရာဦးဝေကိုကိုဝင်းမောင်မောင်ပန်းလောင်လွင်မြင်တို့ကငွေရေးဆေးဝါးရဲ့အဓိပ္ပာယ်များငွေရေးဆေးဝါးကိုဘာကြောင့်တုံးဆွဲရတာလဲဆိုတဲ့အကြောင်းအရာများမူရည်စေဝါတုံဆွဲရင်ဖြစ်ပေါ်လာနိုင်တဲ့စိတ်ပိုင်းဆိုင်ရာနဲ့ရုပ်ပိုင်းဆိုင်ရာယောဂလက္ခဏာအခြေအနေများမူရည်စေဝါတုံဆွဲခြင်းကိုဘလို့တားဆီးကာကွယ်ရမယ်ဆိုတဲ့နည်းလမ်းများစတဲ့အကြောင်းအရာများကိုအခုလိုကျေတဝန်းရှင်းလင်းခဲ့ကြပါတယ်ခင်ဗျာတို့ဒီမူရည်စေဝါဆိုတာဘာလဲကိုအရင်ကျွန်တော်တို့သိဖို့လိုအပ်ပါတယ်အဲ့တော့မူရည်စေဝါတုံဆွဲတဲ့အကြောင်းမလို့အုံနောက်နဲ့ဘဝအာယုံကြောကိုကျွန်တော်တို့ဒါထိုင်မိုင်းစေပါတယ်နော်ထိုင်မိုင်းစေတယ်မူဝေစေတယ်နောက်ဟောပေါ့စိတ်တက်ကြွစေတာပေါ့ဝေဒနာကိုခံစားရလွယ်တယ်။နောက်စိတ်ခံစားမှုအာယုံများကိုတော့လွယ်မှာဖြစ်ပေါ်နေတာပေါ့။ခံစားမှုအစ်စ်ကိုလူကျင်ကြတာပေါ့။အဲအကြောင်းမလို့ तू ကစမ်းသက်တယ်။နောက်ပြီးတော့အပေါင်းအသင်းကြောင့်မလို့လည်းဖြစ်ပေါ်တယ်။နောက်အပန်းပြေလို့တဲ့အကြောင်းမလို့လည်းသုံးဆွဲတာဖြစ်တယ်။နောက်ဘဝအခက်ခဲများကိုကြော်လွှားတဲ့အခါမှာတခဏတာဖျော်ပြေလို့တဲ့အတွက်ကြောင့်မလို့လည်း तू ကသုံးဆွဲတယ်။နေထိုင်တဲ့ပတ်ဝန်းကျင်ပေါ်မှာလည်းမူတည်ပြီးတော့မှ तू တို့သုံးဆွဲကြတယ်။နောက်ပြီးတော့ဒီမူရည်စိတ်ပိုင်းဆိုင်ရာထိခိုက်မှုများဖြစ်တဲ့ကျွန်တော်တို့ဒီစိတ်ကြယောဂါကျွန်တော်တို့ဖြစ်ပါမယ်။နောက်မိမိကိုယ်ကိုသေချောင်းကြံစည်အထိဖြစ်မယ်။နောက်မှတ်ဉာဏ်တွေချုပ်ရင်းလာမယ်။မိသားစုနဲ့လုပ်ငန်းကိုင်ငန်းတွေအပေါ်မှာလည်းပဲကျွန်တော်တို့ဒီစိတ်ဝင်စားမှုနည်းလာမယ်ပေါ့။နောက်စိုးရိမ်ကြောက်ကြမှုတွေများမယ်။နောက်ကူးစက်ယောဂါများဖြစ်တဲ့အသည်ရောင်သက်ဝါဘီပိုးတို့စီပိုးတို့နောက်ပြီးတော့ကျွန်တော်တို့ဒီ HIV တို့နော်။အဲ့တော့ဟိုပေါ့ယောဂအမျိုးမျိုးသူကကူးဆက်လာနိုင်ပါတယ်ဒီမူရည်ဆေးဝါးဆိုင်ရာဥပဒေအရလည်းပဲသူကအရေးယူခြင်းခံရနိုင်ပါတယ်ဆေးဝါးအန်တရာစုပေါင်းကာကွယ်ရေးနဲ့နော်မိမိတို့ဆယ်ကျော်သက်ရင်သွေးငယ်များကိုတာယာဝါပြောလှပတဲ့ဘဝဖြစ်အောင်မိဘပြည်သူများအနေနဲ့ကနေ့စဉ်သူတို့ရဲ့နေထိုင်မှုတွေကိုကျွန်တော်တို့ကကြည့်ရှုပြီးတော့မှစောင့်ကြည့်နေရမယ်အဲ့တော့မိမိကိုယ်ကိုမူရည်ဆေးဝါးအန်တရာနေကာကွယ်ရမယ်မိသားစုအတွင်းမှာမူရည်ဆေးဝါးပြဿနာဝင်မလာနိုင်အောင်ကျွန်တော်တို့အစဉ်အမြဲသတိထားရမယ်။နောက်မိမိနေထိုင်ရာပတ်ဝန်းကျင်မှာမူရည်ဆေးဝါးအန္တရာယ်ရှိမယ်ဆိုရင်သက်ဆိုင်ရာတာဝန်ရှိသူတွေလေးဝှက်စာကျွန်တော်တို့သတင်းပို့ပေးရမယ်။နောက်မူရည်ဆေးဝါးပပျောက်ရေးကိုအမျိုးသားရေးတာဝန်အဖြစ်နဲ့ခံယူပြီးတော့မှဒီလူတိုင်းလူတိုင်းမှာအသိစိတ်ရှိရှိနဲ့ပါဝင်ဆောင်ရွက်ကြပါလို့ကျွန်တော်တိုက်တွန်းနှိုးဆော်အပ်ပါတယ်ဗျာ။ဒီသတင်းကိုစင်ကမျိုးနဲ့ပြန်ဆက်မှပေးပို့တာဖြစ်ပါတယ်ခင်ဗျာ။